ကွန်ဂိုဒီမိုကရက်တစ်သမ္မတနိုင်ငံရဲ့အရှေ့ဘက်ပိုင်းရှိ M23 တပုံအဖွဲ့အားတိုက်ခိုက်ရေးအတွက်ဒေတာရင်းတပ်ဖွဲ့တစ်ဖွဲ့ကိုဖြန့်ချက်ရန်အိန္ဒိယကင်ညာနိုင်ငံအစိုးရချက်အားကွန်ဂိုအစိုးရကကြိုဆိုလိုက်ကြောင်းအယ်ဂျာစီရာသတင်းဌာနကရေးသားဖော်ပြထားပါတယ်။ထို့သောအိန္ဒိယရဝန္ဒာရဲ့ပါဝင်ပတ်သက်မှုကိုတော့လက်ခံမှာမဟုတ်ဘူးလို့သိရပါတယ်။အိန္ဒိယနှစ်နိုင်ငံကြားတဲမှနေဦးများကိုဆွေးနွေးရန်အတွက်အရှေ့အာဖရိက9နိုင်ငံမှစေရေးကြီးကမြလီဇွန်လ19ရက်နေ့တွင်ကင်ညာနိုင်ငံနိုင်ရိုဘီမြို့တော်တွင်တွေ့ဆုံခဲ့ကြပါသည်။ယခုအစီအစဉ်တွင်ဆယ်စုနှစ်များစွာတဲမှနေဆက်ဆံရေးတပိုင်းကြောင်းရှိခဲ့တဲ့ရဝန္ဒါနဲ့ကွန်ဂိုတို့ကြားထိတ်တိုက်ရင်ဆိုင်ရေးနောက်ဆုံးတိုးဝလာမှုဖြစ်ပြီးမကြာသေးမီကပင်နှစ်နိုင်ငံနယ်ဆက်မှဂျိုကြားဂျိုကြားတိုက်ပွဲများဖြစ်ခဲ့ပါလိမ့်တယ်။ရဝန္ဒါတွင်မိမိတို့ကိုစန့်ကျင်နေတဲ့တပုံများကိုကျောတောင်းနောက်ခံပြုပေးတယ်လို့ကွန်ဂိုနိုင်ငံဆွဆွဲခဲ့ပါသည်။ရဝန္ဒါတမနာပေါ်ကကာမီဒီသူစီလိုမျိုးစုခေါင်းဆောင်များကိုအားပေးအားမြောက်ပြုပြီးကွန်ဂိုအရှေ့ပိုင်းသို့တပ်များစေလိုခြင်းဒါမှမဟုတ် M23 တပုံများကိုရဝန္ဒါကပံ့ပိုးခြင်းလို့ရှိခဲ့ကြောင်းကွန်ဂိုကဆွဆွဲခဲ့ခြင်းဖြစ်ပါတယ်။အဲဒီလိုကွန်ဂိုရဲ့ဆွဆွဲချက်ကိုရဝန္ဒါဘက်ကညှင်းပယ်ခဲ့ပါတယ်။ရဝန္ဒါနိုင်ငံအတွင်းနေကြာဆောင်တပ်များပစ်ခတ်မှုရှိနေစဉ်တွင်ကွန်ဂိုစစ်သားတဦးတေဆုံးခဲ့ရာဂျွန်လ18ရက်နေ့တွင်ရဝန္ဒါနဲ့ထိစပ်နေတဲ့နယ်စပ်ဂိတ်ကိုကွန်ဂိုကပစ်ခဲ့ပါတယ်။ရဝန္ဒါပိုင်းနက်တွင်25မီတာအကွာအဝေးတွင်တောင်ဝင်ကျလုံကျွင်းတို့ကပိတ်ခတ်ခြင်းမပြုမီကွန်ဂိုစစ်တမ်းများနယ်ဆက်ဖြတ်ကျော်ပြီးစတင်ပိတ်ခတ်လာခဲ့တာကြောင့်ယဝန္ဒာလုံကျွင်းတို့ဦးထိခိုက်ဒဏ်ရာရခဲ့ကြောင်းယဝန္ဒာစစ်တပ်ကတင်းထုတ်ပြန်ခဲ့ပါတယ်။ M23 တပုံအဖွဲ့တီကွန်ဂိုအစိုးရတပ်များကိုစန့်ကျင်တိုက်ခိုက်ပြီးတူစီလူမျိုးစုလက်နက်ကင်များရဲ့နောက်ဆုံးအဆက်အနွယ်များပြစ်ချပါတယ်။သူတို့တီဟိုတူလက်နက်ကင်တပ်ဖွဲ့များကိုတူစီလူမျိုးစုအကျိုးစီးပွားအကာအကွယ်ပေးရန်တောင်းဆိုနေကြပါတယ်။လက်ခဲတဲလည်းဖြစ်နေတဲ့အငင်းပွားမှုများကြောင့်ကွန်ဂိုယဝန္ဒာဆက်ဆံရေးမှာပြပြားလာခဲ့ပါတယ်။ဒီကနေ့မေလအကုန်ပိုင်းတွင်ကွန်ဂိုနိုင်ငံကင်ရှာဆာမြို့တော်မှာယဝန္ဒာစန့်ကျင်ဆန္ဒပြပွဲများရှိခဲ့ရာကွန်ဂိုလူမျိုးရာနှင့်ချီပဲတက်ရောက်ခဲ့ကြပါသည်